ဘုသင်မဲ့သင်ငန်းသားတော့ selection tool တွေကဒါဆို do နဲ့ select ပြုလုပ်တဲ့သင်ငန်းသားတွေပဲဖြစ်ပါတယ်။ဒါဆို do မှာဆိုရင်ဒါဆို do polygon နဲ့ဒါဆို do နဲ့ magnetic ဒါဆို do ဆိုပြီးရရှိပါတယ်။အခုကျွန်တော်ပထမဆုံးဒါဆို do ပေါ့ဒီဒါဆို do ရိုးဒါဆို do ကိုရွေးထားပါတယ်။ဟုတ်ဒီဒါဆို do ကိုရွေးပြီးတော့ပေါ့ဟုတ်ဒီအသေးစိတ်လေးတစ်ခု select မှတ်ကြည့်ရမယ်။ကျွန်တော်ဒီပုံ select မှတ်မယ်ဆိုရင်ပေါ့ဒီလာဆိုဒူးနဲ့ပေါ့သူ့ရဲ့ area တစ်ခုလုံးခြုံငုံမိအောင်မှတ်ပေးရပါမယ်ဟုတ်ဒီနေရာနဲ့ကျွန်တော်စပြီးတော့ select မှတ်ပါပြီပုံမှန်ပေါ့အပြင်မှာပုံဆွဲရဆိုရင်ခဲတံလေးနဲ့ဆွဲသလိုပါပဲကို mouse လေးနဲ့ဖြီးပြီးတော့ပေါ့ဟိုဆွဲခြင်းနဲ့မှတ်ခြင်းနဲ့အတိုင်းအတာတစ်ခု mouse လေးနဲ့ဖြီးရွှေ့ပြီးတော့မှတ်ရုံပါပဲဟုတ်ဆိုရင်ဒီသီးစိတ်လေးကို select မှတ်ပေးပါပြီပုံမှန်ဒီ select မှတ်ထားတဲ့အတိုင်းပဲဒီ selection ကိုရွှေ့မယ်ဆိုရင်တော့သူ့ do နဲ့ပဲရွှေ့လိုက်ရုံပါပဲတကယ်လို့ကိုကဒီအသေးစိတ်ကိုပေါ့နေရာရွှေ့မယ်ဆိုရင်တော့ move to ကိုရွှေ့ပေးရပါမယ် move to ကိုရွှေ့ပြီးတော့ဒီ move to နဲ့ပေါ့ကိုရွှေ့ခြင်းတဲ့နေရာကိုအခုလိုဖြည့်ရွှေ့လို့ရပါတယ်နောက်အခုဒီ target တွေရပါပေါ့ target ဒီအစီပေါ့ဒါလေးကိုပဲရွေးပြီးတော့ select မှတ်မယ်ဆိုရင်အခုဒါဆို do နဲ့ပေါ့သူ့ line လေးပေါ်မှာပေါ့ဖြည့်ပြီးတော့ select မှတ်လို့ရပါတယ်ဒီပက်ချလေးကိုပေါ့ mouse လေးနဲ့ဖြည့်ပြီးတော့ဆွဲလိုက်ရုံပါပဲအခုဆိုရင်ကိုက select မှတ်လို့ပြီးပါပြီဒီ do နဲ့ပေါ့ရွှေ့မယ်ဆိုရင်ကျွန်တော်အခုလိုရွှေ့လိုက်ပါတယ်ရွှေ့တဲ့အခါသူ့ဒီမှာပေါ့ဒီအသားရဲ့အဝါရောင်လေးပါနေပါတယ်တကယ်လို့ကိုကဒါကိုမပါခြင်းဆိုရင်ခုနရှေ့မှာပြထားတဲ့ selection tool တွေလိုပါပဲကိုမှတ်ထားတဲ့ select ကိုပြန်ပြီးတော့နှုတ်လို့ရပါတယ်ကျွန်တော်ဒီ subscribe for selection ဆိုတာရွေးလိုက်ပါပင်ကိုမပါစေခြင်းနဲ့အစိပ်ပိုင်းကိုပြန်ဖယ်ထုတ်လိုက်လို့ရပါတယ်ဒါ selection ကိုနှုတ်လိုက်တဲ့ဘောပါတကယ်လို့ကိုကအခုလိုနှုတ်တဲ့အခါမှာပေါ့ကိုလက်ကလုံသွားတယ်မှတ်တာဒီအထဲကိုခြိုင်သွားတယ်ဆိုတော့ပြန်ဖြည့်လို့ရပါတယ် selection ပြန် add လုပ်လို့ရတယ်ပေါ့ add selection ကိုရွေးလိုက်ပါပြန်ကျွန်တော်ပြန်ဖြည့်လိုက်လို့ရပါတယ်ဒါတော့ selection ကိုနှုတ်တာပါဒါဆိုရင်ကျွန်တော်ရွှေ့လို့ရပါပြီခုလိုပါရွှေ့လိုက်တဲ့အခါမှာဆိုရင်ချဲ့ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်ပုံကြီးကိုဖြတ်ထားတာသိတာပါပဲအခုဒီမှာဆိုလဲပေါ့အဲ့လိုမလိုချင်ဆိုကျွန်တော်ရှေ့ရ selection tool တွေလိုပဲ feather ဆိုတာပြုလုပ်လို့ရပါတယ်ဟိုသူ select မှတ်မယ်ဆိုရင်တော့ကျွန်တော်ဒီ lazo tool နဲ့ select မှတ်လိုက်ပြီးတော့ဟိုရိုးရိုးရွှေ့ရင်ကျွန်တော်ဖြတ်ထားတဲ့အတိုင်း line အစင်းလေးတွေပေါ်တယ်ပေါ့ feather ခေါ်လိုက်မယ်ဆိုရင်ဒီနားလေးတွေကဝါပြီးပို့ပြီးကြည့်လို့ကောင်းမှာဖြစ်ပါတယ်ကျွန်တော်ဒီမှာ feather မှာ wonder mode 2ပေါ့ဒီပုံရဲ့အရွယ်စားပုံမျိုးဒီရနံပါတ်တစ်ခုရိုက်ထည့်ပေးပါပြန်ကျွန်တော်ဒီမှာ select မှတ်လိုက်ပါမယ်ပြန်ရွှေ့ကြည့်လိုက်ပါဒါဆိုရင်မှပုံရဲ့အနာသက်လေးတွေကဝါနေတာတွေ့ရပါတယ်အဲဒီကွာပိုလီဂိုနယ်လာဆိုဒူးစာရှိပါတယ်ဒါကတော့ကို free hand မဲ့မှတ်မှတ်ပေါ့ကျွန်တော် line ဖြောင်းလေးပဲမှတ်မှတ်ပို့ပြီးတော့အဆင်ပြေပါတယ်ဟုတ်ဒီဖြဲသီးစိတ်လေးတခုမှတ်ကြည့်အောင်ဟုတ် line ဖြောင်းနေဆိုရင်ပေါ့ကျွန်တော်ပထမရိုးလာဆိုဒူးနဲ့မှတ်မယ်ဆိုရင်ကိုကဒီ line ဖြောင်းတိုင်းမှာဆွဲဘေးနားချော်သွားတဲ့အခါဆိုရင်အခုလိုကိုရွားပါလိမ့်မယ်ဒါလို line ဖြောင်းပုံစံနဲ့ပါတဲ့အခါမှာဒီ polygon နဲ့ lasso tool နဲ့မှတ်တာပိုစင်နေပါတယ်။ကျွန်တော် polygon နဲ့ lasso tool ကိုရွေးမယ်ပေါ့ပြီးတော့ကိုမှတ်ချင်တဲ့နေရာကို click တစ်ချက်နှိပ်လိုက်ပါ။ပြီးတော့ဒီ line တစ်ချက်ကိုပေါ့ကိုမှတ်ချင်တဲ့အနေနဲ့ click လေးတစ်ချက်ချင်းနှိပ်သွားပေးအောင်ပါပဲ။ double click နှိပ်လိုက်ရင်တော့သူက selection ကိုအဆုံးသတ်သလိုဖြစ်သွားပါမယ်။ဟုတ်ကွာဒီပုံပေါ့ select မှတ်မယ်ဆိုရင်သူအစမှတ်နဲ့အဆုံးမှတ်ပြန်ထိပေးလိုက်မယ်ဆိုရင်ဒါ selection တစ်ခုပြီးမြောက်သွားပါလိမ့်မယ်
ถ้าส่วนที่บนสลับมาลงดีกว่าอุ้ยช่วยไหมส่วนที่เทียดที่จะอยู่ละด้วยมาพิมพ์ได้แล้วปงยาวไปทุกตัวมันยาวมาลงเลยบูสินพิมพ์ที่ยูยูลาสุดว่ากูเล่นยังไงว่ามูดีพี่อ่ะไม่ได้มาถ้าเราตัวมันยาวจะแค่ไหนเนี่ยสามเมตรส่วนที่ดูมันยาวตรงๆอยู่จังไงพอพี่เอาเลยกูมูเลยสิไปแล้วส่วนที่ว่าเรามันก็เนี่ยเดินลาสุดว่าที่ดูสิเราใช้เวลาเราเลยเข้ามาแล้วที่ดูสิเนี่ยสลับมาเด็กครับผมยาวนู่นเนี่ยกว่าชาเจมยาวผมคนได้สุดชิวมยาวเลยปงเลยส่วนมาลูกปูเข้ามาเลยเอาส่วนจันทร์ที่เป็น background อ่ะผิวยาวผมที่ background เนี่ยที่ปงอ่ะคนได้สุดชิวผมยาวนู่นเนี่ยกว่าชาเจมกันยาวเนี่ยผมแล้วมีส่วนที่มันก็เนี่ยเดินลาสุดดูเนี่ยว่าไม่ปูเส้นดีกว่าเลยตัวไลน์เดียวผมจันทร์ที่มันก็เนี่ยเดินลาสุดดูเนี่ยสวยว่าไม่สวยปูพี่ว่าคุณอ่ะเดี๋ยวลาสุดดูเนี่ยสวยอ่ะแต่กูปูพี่ว่าเล่นเนี่ยมันเลยสีไปปูพี่ว่าเล่นดีจังเลยทำไมตัวเลือกเช็ดคู่ว่ากูสลับมาไม่อย่างวัตถุเนี่ยปีหน้ามาชี้เยที่จะใช้นักแข่งแบ็กกราวด์อ่ะบ่อย่างกว่าจะเจ็บเนี่ยว่าไหมบ่คนได้สูงชูเนี่ยว่าไหมก็จะสามารถจะอย่างที่เนี่ยเนี่ยสามารถไปส่วนคลิปจะเช็ดได้บ้างไหมเพราะดีไลน์เลยบ่มาเมาส์พอยน์อะไรช่วยตัวอยู่บ้างไหมคลิปพิเศษเราไม่รู้บ้างคลิปในไลน์เราได้ยังไงช่วยကျွန်တော်ဒီတိုင်းပဲ mouse pointer လေးပေါ့မရွှေ့ပဲねဒီ line လေးပေါ့နေဖြည်းဖြည်းချင်းအသားလေးဆွဲသွားရုံပါပဲချားလာဆိုဒူးတွေနဲ့မှတ်တာထက်ကိုပေါ့ကျွန်တော်ပို့ပြီးတော့လည်းမြန်ပါတယ်မှတ်တာတနည်းအားဖြင့်ပို့လဲလွယ်ပါတယ်ဒီမှာ share လိုအပ်ချက်ကတော့အခုလို့ကိုစလက်မှတ်နေတဲ့ဖေးရဲ့သီးနဲ့ပေါ့နောက်ခံ background အရောင်ကွာကြားချက်များနေမှာပေါ့နောက်ခံ background ကလည်းကျွန်တော်အနီရောင်ဒါမှမဟုတ်အစိမ်းရောင်ဖြစ်နေမယ်ဒီဖျဲသီးကလည်းအစိမ်းရောင်နဲ့အနီရောင်နဲ့ဆိုရင်သူကအရောင်တစ်ခုရောနေတဲ့အတွက်ကြောင့်ဒီဖျဲသီးကိုတော့တီးသန့်အခုလို selection ရွေးထုတ်လိုက်လို့လွယ်မှာမဟုတ်ပါဘူးအခုဒီပုံမှာဆွေးနွေးမှာကျွန်တော် select မှတ်ကြည့်အောင်ဒီသူ line လေးရှိရတဲ့ဒီ line လေးပေါ်ပေါ့အရောင်ကွာချချက်များတဲ့အတွက်ဒီ line လေးပေါ်ကနေအသာဖိဆွဲလိုက်ရပါမယ်အဲ့ဒါသူကပို့မြန်တယ်မှာလဲပို့လဲလွယ်ပါတယ်နောက်တစ်ခုကျွန်တော်လူတက်ပုံနဲ့ရိုက်တဲ့ခါနဲ့ပေါ့နောက်ခံ background နဲ့ဒီရဲ့ဒီလူပုံอ่ะပေါ့သူရဲ့လူပုံအုံဆန်းကောက်ချောင်းอ่ะပေါ့ကွာချချက်အကြောင်းကွာချချက်များနေမယ်ဒီမှာနောက်ခံဆိုရင်ဒါအဖြူအောင်ဘက်ကိုလိုက်နေပေါ့သူရဲ့ကောက်ချောင်းอ่ะဒါအမဲအောင်ဆိုရင်ဒါအကြောင်းကွာချချက်များပါတယ်ဒီနေရာမှာဆိုတော့ဒီ magnetic လာဆိုသူ့ကိုတုံလို့အဆင်ပြေပါတယ်ကျွန်တော်ဒီ spin line လေးပေါ်မှာအသာလေးရွှေ့သွားရုံပါပဲအခုလိုမျိုးပေါ့ဒီတောင်းနေမှတ်တာတော့ကျွန်တော်ရံကွာချက်ချက်နေတဲ့နေရာရယ်ဆိုတော့ကိုလိုအပ်သလိုကလစ်နှိပ်ပေးလိုက်လို့ရပါတယ်အဲဆိုတော့ဒီပုံဆက်လက်မှတ်လို့ပြပါမယ်ခုနဒီလာဆိုရိုးလာဆိုဒူးနဲ့ဆွဲမယ်ဆိုရင်တော့ဒီပုံဆက်လက်မှတ်မယ်ဆိုရင်ကိုလက်ငိမ့်နေပါမှုဒီပြဆောင်းတာရွှေ့ရတို့ကြာတာတို့ဖြစ်နေမှာပါဒီမန်ဂနက်တစ်လာဆိုဒူနေဆိုရင်တော့အခုလိုလှင်မြန်းဆိုဆက်လက်ပြုတ်လို့ရတာတွေ့ရမှာဖြစ်ပါတယ်ခုလိုပေါ်ဒီပုံကိုမှတ်မယ်ဆိုရင်တော့ကျွန်တော်နောက်ခံကိုကြည့်လိုက်ပါနောက်ခံလည်းဖြူအောင်ဒီပါဖြစ်နေပါတယ်အဲ့ညာလည်းဖြူအောင်ဖြစ်နေပါတယ်ဒီခါကျမှတ်မယ်ဆိုရင်ကျွန်တော်ဒီသူ့ရဲ့ပေါ့ဒီကိုမှတ်မယ်ဆိုရင်ကျွန်တော်ဒီအရောင်ကွာချက်ချက်များတဲ့နေရာဆိုရင်တော့မှတ်လို့လွယ်ပါတယ်ဒီအဝတ်စားပေါ့အဖြူအောင်နောက်ခံလည်းအဖြူအောင်ဖြစ်တဲ့အတွက်ဒီအဝတ်စားလေးမှတ်တဲ့အခါဆိုရင်တော့အခုလိုလွဲချော်မှုတွေပေါ့ line တွေလွဲတာတွေကိုမှတ်ချင်တဲ့နေရာတွေ target တက်တဲ့ကိုမရောက်တာတွေဖြစ်နေမှာဖြစ်ပါတယ်ဒါတော့တနည်းအားဖြင့်ကိုမှတ်မဲ့အရာဝတ္ထုကနောက်ခံနဲ့ရောနေလို့က context နေနေပေါ့အရောင်နှူးရင်ကွာချက်ချက်နေတယ်ပေါ့ဒီလိုမျိုးပုံဆိုရင်တော့ရုံနဲ့လာဆိုဒူးနှစ်ခုနဲ့မှတ်ပေးရမှာဖြစ်ပါတယ်။မဘောလုံးကနဲ့လာဆိုဒူးဆိုရင်ကျွန်တော်ဒီပုံဆိုရင်တော့ဒါတော့တစ်ချက်ချင်းနှိပ်သွားရမှာပဲ။သူကတော့ကိုမောက်စ်ကိုကလစ်နှိပ်မှဆက်လက်ပြုလုပ်တာဖြစ်တဲ့အတွက်ဒီလိုမျိုးပုံမျိုးဆိုရင်တော့မဂနက်တစ်လာဆိုဒူးထက်ကိုပေါ့ဒီဘောလုံးကနဲ့လာဆိုဒူးကပိုပြီးတော့အဆင်ပြေပါတယ်။
ဒါတော့ကျွန်တော်လာဆိုဒူးတွေနဲ့ select မှတ်တဲ့သင်ခန်းစာပဲဖြစ်ပါတယ်အခုလိုပေါ့ selection မှတ်တာတွေကဘယ်နေရာမှာသုံးတယ်လဲဆိုတော့ကျွန်တော်ဒီပုံလေးကိုမှတ်လိုက်တယ်ပေါ့ဒီ selection နဲ့ဒီပုံလေးကိုမှတ်ပြီးတော့ကျွန်တော် background လေးတွေပြောင်းတဲ့အခါပေါ့အခုလိုဒီ intro ပုံပေါ့ intro မှတ်ရိုက်ထားတဲ့ပုံပေါ့အခုလို outdoor ပုံစံလေးဒီ shooting လေးနဲ့ထည့်လိုက်တဲ့အခါဆိုအခုလိုဒီပုံ selection မပြုတ်လို့ပဲနဲ့ဒီပုံထဲကိုထည့်လို့ရမှာမဟုတ်ပါဘူးဒါကြောင့်ဒီ selection မှတ်တဲ့သင်ခန်းစာရေးကြည့်ပါရဲ့ကျွန်တော်ကျွမ်းကျင်တာမှတ်နိုင်မှုတိကျတာမှတ်နိုင်မှုအလွယ်တကူအသုံးပြုနိုင်မှုဆိုတာလေကိုထက်တလဲလဲနဲ့ပုံနဲ့များစွာပေါ့ selection matching လေးကျင်ချင်းတွေကိုပြုလုပ်နေတာမှပို့ပြီးတော့အလွယ်ကူတိကျစွာအဆင်ပြေစွာ select မှတ်ပြီးတော့ပြုလုပ်နိုင်မှာဖြစ်ပါတယ်ဒါကြောင့် Photoshop ကိုကောင်းမွန်စွာအသုံးပြုခြင်းနဲ့ကျွမ်းကျင်နေတယ်ဆိုရင်ဒီ selection မှတ်တဲ့သင်ခန်းစာတွေသိချာစွာနားလည်အောင်လေ့ကျင့်ပါချိန်မှန်များစွာပြုလုပ်ဖို့လည်းဝေမလေးပါနဲ့ပေါ့ဒါမှသာပို့ပြီးတော့ကျွမ်းကျင်ခြင်းပုံတွေကိုပြုလုပ်နိုင်မယ်တကယ် professional ဒီဇိုင်းသမားတယောက်လည်းဖြစ်နိုင်မှာဖြစ်ပါတယ်အခုဟိုပေါ့ကျွန်တော် selection ပြုလုပ်ပြီးတော့ဒီ background နဲ့ထည့်တယ်ဆိုတာလည်းဒီ selection ပြုလုပ်ပြီးရင်လို background ပြုလုပ်ဖို့ပေါ့ background နဲ့ထည့်ဖို့ကမခက်ပါဘူး selection ပြုလုပ်ဖို့စူးစမ်းကြည့်ရင်ဒီလို background ပြုလုပ်တာ background နဲ့အမျိုးမျိုးချိန်နေဆိုတာလည်းဒီကိုပြုလုပ်လို့ရမှာဖြစ်ပါတယ်ဒီ background ချိန်တာကိုလည်းတွေ့သက်ဆိုင်ရာသင်ခန်းစာကြရင်သိသိရှင်းပြပေးမှာဖြစ်ပါတယ်